ပြီးခဲ့တဲ့2015ခုနှစ်အတွင်းကမ္ဘာတဝန်းဒေသံပေးကွန်ရက်ခံရသူတွေရဲ့အရေးအတွက်ဟာစိတ်ပျက်စရာကောင်းလောက်အောင်များပြားခဲ့တယ်လို့နိုင်ငံတကာလူ့ငြိမ်းချမ်းသာခွင့်အဖွဲ့ Amnesty International ကပြောပါတယ်။ပြီးခဲ့တဲ့နှစ်အတွင်းဒေသံစီရင်ခံရသူ1600ကျော်ရှိပြီးဒါဟာအရင်နှစ်တွေကတည်းက50ရာခိုင်နှုန်းကျော်ပိုများလာတာဖြစ်တယ်လို့25နှစ်တာကာလအတွင်းအမြင့်ဆုံးအရေးအတွက်လည်းဖြစ်ပါတယ်။လက်ရှိစုဆောင်ရရှိထားတဲ့အရေးအတွက်သာဖြစ်ပြီးတကယ်တမ်းအရေးအတွက်ကအခုထက်ပိုများနိုင်တဲ့အကြောင်းလန်ဒန်မြို့ကနေ Henry Richwell ပြောပြတဲ့သတင်းကိုတော့ Mark Kimchu တွေကပြောပြပေးပါမယ်ရှင်။ကမ္ဘာနိုင်ငံပေါင်း25နိုင်ငံမှာတည်တံ့အပြစ်ပေးစီရင်တာတွေရှိနေဆဲဖြစ်ပြီးစီရင်မှုအားလုံးရဲ့90ရာခိုင်နှုန်းကတော့အီရန် sorry အာရေဗီးယားနဲ့ပါကစ္စတန်နိုင်ငံတွေမှာပါပါကစ္စတန်နိုင်ငံမှာ2014ခုနှစ်ဒီဇင်ဘာလတုန်းကပက်ရှဝါမြို့စာတကြောင်းတစ်ခုကိုတာလီဘန်စစ်သွေးကြွတွေကတိုက်ခိုက်ပြီးလူပေါင်း142ယောက်ကိုတတ်ဖြတ်ခဲ့တဲ့ဖြစ်ရကြောင်းအစိုးရကအစောပိုင်းမှာတည်တံ့စီရင်မှုတွေရက်ဆိုင်ထားတာကိုပြန်ဆဖို့ဖြစ်သွားစေခဲ့ပါတယ် Initially the moratorium was not meant to be lifted အစောပိုင်းတော့အကြမ်းဖက်ဝါဒနဲ့ဆက်ဆက်နေတဲ့ရာဇဝတ်မှုတွေကိုကင်တွယ်ဖို့အတွက်တည်တံ့ဆိုင်ကမှုကိုပြန်ပြီးတော့ဆခဲ့တာပါဒါပေမဲ့တိတ်မကြခင်မှာပဲလူသတ်မှုနဲ့တခြားရာဇဝတ်မှုကျူးလွန်တဲ့သူတွေကိုပါကြိုးစင်တင်လာတာကိုတွေ့ရပါတယ်အဲ့တော့အခြေခံတရားစီရင်မှုတွေပြစ်ဒဏ်ချတဲ့နေရာတွေမှာမကြခဏဆိုသလိုမေးခွန်းထုတ်စရာတွေတွေ့လာရပါတယ်Sorry Arabia တကယ်ပါတော့ပြီးခဲ့တဲ့နှစ်အတွင်းလူပေါင်း158ယောက်တက်ပြီးကွပ်မြက်ခဲ့တယ်လို့ Amnesty International ဖွဲ့ကပြောပါတယ်။ဒီထဲမှာရှီအိတ်ဘာသာရေးခေါင်းဆောင်ရှိတ်ဒီဘာအယ်ဒီဘာလည်းပါပါတယ်။အချက်ပတ်သမားတွေကသာတည်တံ့စီရင်တာလို့ Sorry အစိုးရကပြောပေမဲ့ Amnesty International အဖွဲ့ကတော့ဒီအစိုးရဟာနိုင်ငံရေးအထိုက်ခံတွေကိုပကြာခဏဆိုသလိုကွပ်မြက်တာတွေရှိနေတယ်လို့ပြောပါတယ်။ဤရတဲ့ကမှာတော့ဝိရစေဝါနဲ့ဆက်တွေ့တဲ့အမှုတွေကိုတည်တံ့စီရင်တာပါ significant non proportion of the 900တည်တံ့စီရင်နေဆိုတာဟာရည်ရွယ်ချက်နဲ့တပ်ဖြတ်မှုမဖြစ်ရဘူးလို့နိုင်ငံတကာဥပဒေတွေမှာရှင်းရှင်းလင်းလင်းဖော်ပြထားပေမဲ့လည်းဤရမှာကျတော့ဒီကျွန်တော်တို့မှတ်တမ်းတင်ရသမျှတည်တံ့စီရင်ချက်ချခံရတဲ့989ယောက်ထဲမှာအများစုကဒီမူရစေးနဲ့ဆက်ဆက်တဲ့အမှုတွေဖြစ်နေတာတွေ့ရပါတယ်ကမ္ဘာတဝန်းတည်တံ့စီရင်မှုဖြစ်ရတွေဟာအခုမှတ်တမ်းတွေကအရေးအတွက်ထက်အများကြီးပိုများနိုင်ပါတယ်အခု Amnesty International ရဲ့စာရင်းထဲမှာတရုတ်နိုင်ငံအတွင်းတည်တံ့ကွပ်မျက်မှုတွေမပါသေးပါဘူး This figure does not include တည်တံ့စီရင်မှုတွေနဲ့စီရင်တဲ့အရေးအတွက်ကိုနိုင်ငံတော်လျှို့ဝှက်ချက်တစ်ခုလို့သတ်မှတ်ထားတဲ့တရုတ်နိုင်ငံမှာပြီးခဲ့တဲ့နှစ်ထဲကွပ်မျက်ခံရတဲ့သူလူထောင်တဲ့ချီကတော့ကျွန်တော်တို့စီရင်ထဲမှာမပါပါဘူး2015ခုနှစ်အတွင်းတည်တံ့စီရင်မှုတွေကိုပြစ်စမမြောက်အများဆုံးလုပ်ခဲ့တဲ့နိုင်ငံကတော့အမေရိကန်ပြည်ထောင်စုပါ 1992 ခုနှစ်ကစလို့ကွပ်မျက်တဲ့အရေးအတွက်အနည်းဆုံးနှစ်ဖြစ်သွားတာကိုကျွန်တော်တို့မှတ်တမ်းတင်တွေ့ရပါတယ်1989ခုနှစ်အမေရိကန်ပြည်ထောင်စုမှာတည်တံ့စီရင်မှုတွေပြန်ဆခဲ့ခြင်းကစပြီးတော့တည်တံ့ချမှတ်တဲ့အရေးအတွက်လည်းအနည်းဆုံးနှစ်ပါပဲပြီးခဲ့တဲ့နှစ်အတွင်းအမေရိကန်ပြည်ထောင်စုကပြည်내6ခုမှာပဲတည်တံ့စီရင်တာရှိခဲ့ပါတယ်ကွပ်မျက်မှုအားလုံးရဲ့တဝက်ဒီပါကိုတော့ Texas ပြည်နယ်မှာလုပ်ခဲ့တာပါရှင်